အားလုံးပဲမင်္ဂလာပါဒီနေ့ပြောပြပေးခြင်းတဲ့အကြောင်းအရာကျွန်တော်တို့ YouTube မှာတင်တဲ့အချိန်မှာပေါ့နော်ဗီဒီယိုတွေ audio တွေကို no copyright မညှိတဲ့နည်းကိုပြောပြမှာပဲဖြစ်ပါတယ်အဲ့ဒါမှပြောပြပေးခင်မှာအဲ့ဒီ website တွေကိုမပြောပြပေးခင်မှာကျွန်တော်တို့က YouTube ရဲ့ policy ကိုအရင်ပြောပြပါမယ် YouTube မှာဆိုရင် audio တွေ video တွေကို copyright 3ခါညှိလို့ရတယ်ပေါ့နော်3ခါညှိပြီးသွားပြီဆိုရင်တော့အဲ့ channel ကဘယ်လောက်ပဲအောင်မြင်နေတဲ့ channel ပဲဖြစ်ပါလေအဲ့ channel ကိုဖြတ်ပလိုက်တယ်အဲ့လိုမျိုးပေါ့ဖြတ်ချခြင်းခံရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က YouTube မှာတစ်ခေါက် copyright ညှိပြီဆိုရင်3လပေါ့နော်3လထိအဲ့ copyright ကမပြောက်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ YouTube မှာ channel grow ဖြစ်နေရဆိုရင် copyright ကိုအထူးဂရုစိုက်ရမယ်ပေါ့no copyright sound နဲ့ no copyright video တွေရှိတဲ့နေရာကိုပြောပြပေးသွားပါမယ်ဒါဆိုရင်ကျွန်တော်တို့တွားလိုက်ကြဒါဆိုရင်ကျွန်တော်တို့ပထမအဦးဆုံး channel ကိုတွားမယ်ပထမအဦးဆုံး channel က audio library မှာကြတော့ audio နဲ့ပတ်သက်တဲ့ copyright လွတ်တဲ့ sound တွေရတယ်အဲ့တော့ကျွန်တော်တို့ကဒီမှာပေါ့ဒီဘက်မှာဒီလိုဝင်လိုက်ပြီဆိုရင်ဒီထဲကိုဝင်လိုက်ပြီဆိုရင်ဒီဘက်ကိုရောက်သွားပြီပေါ့ဒီမှာဆိုလဲကျွန်တော်တို့က audio နဲ့ပတ်သက်တဲ့ sound တွေရတယ်ဒီမှာတခုခုပေါ့ happy ဆိုလဲ happy နဲ့ပတ်သက်တဲ့ဟာတွေကြာလာတယ်ပြီးရင် vlog vlog ဆိုလဲ vlog နဲ့ပတ်သက်တဲ့ video တွေကြာလာတယ်ပေါ့နော်နောက်တစ်ခုကကြတော့ vid EEZY ဒီမှာဆိုလဲအဲ့လိုမျိုးပဲပေါ့ဒီမှာဆိုလဲကျွန်တော်တို့ကနမူနာဆိုရင် motivation အဲ့ဒါကိုရှာမယ်ဆိုရင်ကျွန်တော်တို့ကဒီမှာ more video ကိုနှိပ်လိုက်တာ ਨੇ ဒီဘက်မှာ video တွေကြာလာတယ်ဒီ video တွေထဲကနေပြီးတော့ကိုကအဆင်ပြေတဲ့ video တစ်ခုကို down ကြည့်လို့ရတယ်ပေါ့နမူနာတစ်ခု down ပြရမယ်ဆိုရင်ဒီမှာတော့ free ပေးထားတယ်တဲ့ကကျွန်တော်တို့ကဒီ video လေးကို down ကြည့်မယ်ဒီ video ဆိုရင် free download ဒီမှာခဏလဲမယ်အောက်မှာတော့ကြပြီပေါ့နော်ဒီက download ဆွဲနေတော့ဒီကခဏဆောင်အောင်မယ်အဲ့တော့ကျွန်တော်တို့ဒီက download ဆွဲနေတော့နောက်တစ်ခုသွားမယ်နောက်တစ်ခုက video vo ဒီဟာလေးပေါ့ဒီဟာဆိုရင်ကျွန်တော်တို့ကဒီမှာဆိုလဲ video တွေ download ဆွဲလို့ရတယ်ဒီ video လေးပေါ့ဒီ video လေးကို video download ဆွဲလိုက်ရင်သူဒီဘေးမှာကြာဒီဘေးက video ကတော့ကျွန်တော်တို့ခုနကတော့ download ချထားတဲ့ video ပဲဖြစ်ပါတယ်လို့မျိုးပေါ့သူက razor မပါဘူးပေါ့နော်ဘေးမှာ watermark လည်းမပါဘူးအလွတ်ရတယ်ပေါ့အဲ့လိုမျိုးရတယ်နောက်တစ်ခုကဒီဘေးကဟာလေဒီဘေးကဟာလည်းအဲ့လိုမျိုးပဲနော် razor မပါဘူးအလွတ်ရတယ် watermark မပါဘူးဒါဆိုရင်ကျွန်တော်တို့ကနောက်ထပ်တစ်ခုကိုထပ်သွားမယ်နောက်တစ်ခုကကြတော့ PESELS ဒီမှာလည်းကျွန်တော်တို့ဗီဒီယိုတွေကို download ဆွဲလို့ရတယ်ဒီဗီဒီယိုနမူနာ download ဆွဲကြည့်အောင်ဒီဗီဒီယိုဒီမှာ free ပေးထားတယ်နော်ဒီ free ကိုကျွန်တော်တို့က okay ဒီဘေးမှာကြာသွားပြီမှာ download ကြာသွားပြီဒီမှာဆိုရင်ကျွန်တော်တို့ကဒီလိုမျိုးဗီဒီယိုရသွားပြီပေါ့နော်ဒီလိုမျိုး watermark မပါဘူးရှင်းလင်းပြတ်သားတဲ့ဗီဒီယိုရသွားပြီပြီးပြီဆိုရင်ကျွန်တော်တို့ကဒီဟာပြီးသွားပြီဆိုရင်နောက်တစ်ခုကိုသွားမယ်နောက်တစ်ခုက PISAPA1 ပစ္စပေးတို့တော့မယ်သူစီမှာလည်းအဲ့လိုမျိုးပဲဗီဒီယိုတွေရတယ်ပေါ့နော် PIDUS okay image video ဒီ
ဒီမှာဆိုရင်ဒီဗီဒီယိုကို download ဆွဲကြည့်မယ်သူလည်း free ပေးထားတာပေါ့ဒီမှာဆိုရင်သူက resolution မှာပြန်ဟို site မှာပြန်ရွေးလို့ရတယ်ကျွန်တော်တို့ဒီ size နဲ့ပဲဆွဲမယ် okay ဒါဆိုရင်ဒါလည်းရသွားပြီပေါ့နော်ဒီထဲမှာတချင်းတွေလည်း download ဆွဲလို့ရတယ်တချင်းတွေ download ဆွဲမယ်ဆိုရင်ခုနကတော့ web page ကိုပြန်တော့ပြီးရင်ဒီမှာ photo တွေဒီမှာက beta video ဒီမှာ audio ဒီမှာက video VO မှာ audio တွေပါ download ဆွဲလို့ရတယ်ပေါ့နော်ဒီမှာဆိုရင်တစ်ခုခုပေါ့ဒီ country download ကိုနေရဒီမှာဘေးမှာ free ပေးထားတယ်ဒီလို free တွေကို download ဆွဲလို့ရတယ်ဒါကတော့ premium မြင့်မှာရမယ် video ဟောပေါ့ audio clip တွေဒီဟာ free ပေးထားတဲ့ audio clip တွေဒီပေါ်တော့ဟာတစ်ခုကို free download ဆွဲမယ်ဒီမှာဆိုရင် mp3 နဲ့ပဲဆွဲမယ်ဒါဆိုရင်တော့ရပြီပေါ့နော်ဒါပြီးရင်ကျွန်တော်တို့က YouTube ကနေလည်းကိုလိုချင်တဲ့ clip ကို download ဆွဲလို့ရတယ်ဒီမှာဆိုရင်နမူနာ Crazy Frog ပေါ့အဲ့လို Crazy Frog ကိုနှိပ်ပြီးတော့ဒီမှာ creative command ကိုနှိပ်လိုက်တာနဲ့ဒီက no copyright တွေကြာလာတယ်ပေါ့ဒါဆိုရင်တော့ဒီဗီဒီယိုတွေကတော့ဒီလောက်ပါပဲအားလုံးပဲအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင်တော့ like and subscribe လုပ်ပြီးတော့ဘေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးထားခဲ့လို့ရပါတယ်အားလုံးပဲတားရတော့နေ့လေးဖြစ်ကြပါစေ